m s w e d o m a w a o j u s u i e ni a n a s h i n j a t e m a p i m a n o r e o y a p s h i l a j a r e ni k u m a m a m a a a l o k i a s h a t u k o n j a a s i Amen. Ni m a r o j u m a n i ne c h i z u m o h o b e ne a l o u ni kon t o n k u ne be c h n o ni kon t o k a m a s h i e Amen. Hallelujah. Amen. Amen. The other king got a yak cut thing of hands in there. Hm. Be that karma. Be so that a woe in the cuckoo. You talk to me. Any yama, any tema. Lose out ya, do make my hands in there. လူသားအပေါ်မှာပထမဦးဆုံးမိတဲ့မိခွန်းအားလုံးကိုဒီနေ့အတိအကျဆက်နေတဲ့မိခြင်းနဲ့အာမင်ဖခင်သခင်ကလူအပေါ်မှာပထမဦးဆုံးမိတဲ့မိခွန်းကဘာလဲအာဒံရဲ့ဝါဒမှာလဲတင်းမှာလဲအာမင်လူကိုဖန်ဆင်းတယ် ကဲမျောလက်ကြီးစွာနဲ့ဘုရားသခင်ကလူကိုဖန်ဆင်းတယ်เนาะဒါပေမဲ့မိခွန်းတစ်ခုထွက်ပေါ်လာပထမဆုံးမိခွန်းကတင်းမြမှာလဲဟုတ်ပြီအကြပါအောင်အာဒါအတွက်မဖြစ်နဲ့အခုတင်းမြမှာလဲအာမင်ရပါဘုရားကြောင်းမှာဘုရားကြောင်းမှာအာမင်ဒီဘက်ကငယ်ရော တယ်မှာလဲအမေမှာတယ်မှာဘိမာတော်တယ်မှာဘိရားကြောင့်တယ်မှာဟုတ်ပြီယေရှုသေးလိုက်တာအာမင်အာမင်အာဒါနဲ့ဧဝကဘာလဲဖြစ်တယ်လဲချုပ်ဖို့တယ်မှာလဲဟာသူတို့ပုံမိကြတယ်ဘုရားသခင်ကမမြင်ဘူးလားကုန်မြင်တယ်ဘာမှဖွက်ထားလို့မရဘူးဒါပေမဲ့သူတို့ကြိုးစားပြီးမှ ဟုတ်ပြီအာဒံနဲ့ဧဝါဘာဖြစ်လို့ဘာလို့ဘူးချုပ်ဖို့တဲမှာနေနေကြတယ်ရှင်လို့ရှက်လို့သူတို့ကချုပ်ဖို့တဲမှာချုပ်ဖို့တဲမှာနေတဲ့အကြောင်းရင်းတစ်ခုရှိရဲ့နော်မဟုတ်လား တခုရှိတယ်ဟုတ်ပြီအာဒံနဲ့ဧဝကိစ္စခဏထားလိုက်အောင်ဟုတ်ပြီခင်ဗျားတို့ဖခင်အကြောင်းတည်းမှာရောက်လာတယ်ဘာတို့ရောက်လာလဲဖြစ်ပါအောင်ဟုတ်လားကျွန်တော်ခုပွဲရင်းချက်ချိန်မှာအားလုံးကိုကျွန်တော်လိုက်ကြည့်နေတယ်ခင်ဗျားတို့ဖခင်အကြောင်းတော့ကဘာ ဖြစ်လို့ဘုရားကြံရောက်တာနဲ့အာဒံနဲ့ဧဝဘုရားသခင်ကသူ့ကိုမိတယ်နော်တင်းမြမာလဲအဲ့တော့ချုပ်ဖို့ဖြစ်တယ်ဗျာဘုံဒီတယ်ရှက်လို့နော်အဝတ်မပါဘူးတဲ့ဟမ်ဘယ်သူကပြောလို့လဲတဲ့ဘုရားဟုတ်ပြီနော်ဟုတ်ပြီကျွန်တော်ဒီနေ့ညမှာအာဒံနဲ့ဧဝရဲ့အဖြစ်အမိအဖြစ်အားလုံးခဏထားရအောင်နော် ไอ้นี่ฮะนี่จรเรามีได้ในมีคอนอ่ะเต็มไปมาแล้วจรเรามีได้คําว่าพญาเจ้ามาอารมณ์เนาะพญาเจ้ามาเอาชื่อจ่ายแล้วชื่อเนาะอบีบาผิดลูกพญาเจ้ายกออกไปบาผิดลูกยกตะแลชีบาเอาล่ะเนาะพญาเนี่ยไม่ตายเอาไปลูกพญาเนี่ยไม่ได้หายาไปลูกลุงเนี่ยญาลุงเนี่ยตาจ้าขึ้นเนี่ย ดวงเนี่ยเชิงดีแต่ตัวเจ้ามันไม่ได้มีเนี่ยไม่กลิ้งเนี่ยพญาเจ้ายกเลยมาเนี่ยบาอัตตบาพี่ลูกพญาเจ้าบาลูกพญาเจ้ายกล่ะฮัลโหลเอ้าเมนน่ะพ่อๆมันปลาเนี่ยมาเนี่ยอยากกูกูไว้กูโอ้โหนอกตาอยู่นี่มาเนี่ยมาจ้าอู Dibi-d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 
့ငါမိုင်ကနေဖရာကြောင့်ထိရောက်လာတယ်ဘာပုံစံကြီးရောက်လာတယ်ဖြေပါဦးမတိလဲမတိဘူးပေါ့အဲ့လိုပေါ့ရောက်တယ်လေဟုတ်ပြီဒီဘက်ကရောက်ချာလိရောဟုတ်တယ်ရှိတယ်ရောက်တယ်ရားခင်နဲ့ရှိဖို့လေနားထောင်လို့ခေါင်းကမပြောနဲ့နော်ခင်ဗျားတို့ဘာဖြစ်လို့ဒီရောက်တယ်လဲဘာလို့နေကြတယ်လဲရှက်ကနားထောင်ခေါင်းကမဖြေကြနဲ့ကိုယ့်ရဲ့ဖြစ်ခြင်းအထိုက်ကိုပဲဖြေကြပါဘာဖြစ်လို့ဘုရားကျောင်းကိုရောက်လာတယ်လဲကိုယ့်ပဲကိုယ့်ကိုယ့်ပဲကြတာလားကျွန်တော်ကဘုကကြတာလားကျွန်တော်ကဖြစ်ချင်းကကုပွေတဲ့ပုံစံလားဘုရားသခင်ကပထမဆုံးမိတဲ့နေခွန်ကတင်းပြမာလေအာမင်ဘုံဘုမာဘာဖြစ်လို့အိမ်မှာနေတယ်လဲကျွန်တော်ဘာဖြစ်လို့ကျွန်တော်ဘုရားကြောက်ရောက်တယ်လဲစာမီးပွဲပုံစံနဲ့အဖြေမှန်ဖြေဖို့ကျွန်တော်ကမိတာမဟုတ်ဘူးနော်ကိုယ့်ရဲ့ဖြစ်ချင်းကိုပြကြရအောင်အာမင်အာမင်အာမင်ဖယားတခင်ရှိမှာဘာမှထုံးွယ်လို့ကိုမရဘူး Yes အာမင်အာလာနေဝါကတော့ကျူးစားတယ်ဘာမှဖယားတခင်ရှိမှာထုံးွယ်လို့မရဘူးသူတို့ကဖယားကြောက်တော့အပြစ်လုပ်ပြီးတဲ့သူကြောက်ဟွန်းဖယားစကားနားမထောင်တဲ့သူကြောက်ကြောက်ဖို့တဲ့ကိုကြောက်ကျွန်တော်တို့ကဂျေဇုတော်ပဲဖရာကျောင်းထဲမှာဟာလေလုယာသူတို့ကကိစ္စတစ်ခုနဲ့သူတို့ချုပ်ဖို့ထဲမှာရှိတယ်သူတို့ဘာကိစ္စနဲ့ဒီကိုရောက်လာကျွန်တော်တို့ရောက်လာတဲ့အကြောင်းရောကျွန်တော်တို့လုတ်ပြီးပြီလားဟယ်လိုအာမင်အိုးအိုအဲ့ question နဲ့ပဲကျွန်တော်တို့အားလုံးကိုပြန်ပြင်ပြန်သွားစီခြင်းနဲ့နော်တချို့ကကြောင်းသွားတယ်နော်တင်းမမနဲ့ကြောင်းခါနဲ့မှာဘာလို့ကိုယ်ကစားတဲ့နဲ့တင်းသလားမတင်းဘူးရှောက်လို့အဲအကြောင်းဒီလူငယ်များအနေနဲ့ဘုရားသခင်ကလူသားအပေါ်မှာပထမအကူဆုံးနေတဲ့မိခွန်းနဲ့သူတို့ရဲ့အဖြစ်နော်ဒီနေ့ဆရာတော်ကလူငယ်များအပေါ်မှာမိလိုက်တဲ့မိခွန်းနဲ့ဒီတော့ရဲ့ဖြေဖို့เนาะခုနကဆရာကပြောနေတယ်နားထောင်လို့ကောင်းတဲ့အဖြေမျိုးကျွန်တော်ကြားချင်တာမဟုတ်ဘူးဖယားသခင်ကလည်းအဲ့လိုမျိုးကြားချင်တာမဟုတ်ဘူးရှိတဲ့အတိုင်းရှိတဲ့အတိုင်းဝန်ခံဖို့ဖယားရှာမိအာမင်အာမင်အာမင်ဖြစ်တဲ့အတိုင်းဖြစ်တာအာမင်ဟာလေလုယာအဲ့ဒီအစမရောက်နိုင်ဘူးဆိုရင်ကျွန်တော်တို့ကဝိညာဉ်တွေပဲထဲမှာဘယ်တော့ခါမှရင်ကျက်လာမှာမဟုတ်ဘူးအာမင်ကိုဖြစ်တဲ့အတိုင်းဖြစ်တတ်ဖို့အရေးကြီးတယ်ဟွန်းအာမင်ဟာလေလုယာယေရှုတော်အာမင်ကိုဖြစ်တဲ့အတိုင်းအဟုတ်ကိုအဟုတ်တိုင်းကျွန်တော်တို့ကိုမြန်မာအိုင်ဒေါ်ကြည့်ကြပါလိဖြစ်တယ်အာစုံတွဲပုံကဟာနေဟာနေအဲ့ဒီချင်းဆိုတဲ့ဖွဲ့ကြည့်နော်ဒိုင်ရီယာမြည်တဲ့အခါမှာမင်းတို့အားလုံးထဲမှာတယောက်ကသာသာမိတယ်လို့ပြောတဲ့အခါမှာတကယ်မိတယ်လို့ကျွန်တော်ပါဗျာတဲ့အဲ့တဘောကြလို့နောက်အဆင့်တက်မှာပေါ့မယ်လို့ဟဲ့အဖြစ်တဲ့အတိုင်းဖုံးဖို့ချစ်ချင်အားဆောင်ဖို့မရှိဖြီးလိုက်တဲ့လူကြီးလူကြီးကတော့မြင့်တက်တယ်ဘုရားသခင်ကဘယ်လောက်အထင်မြင့်တယ်မြင့်တက်အောင်ပါမယ်အာမင်ဟာလူးယာအာမင်သူ့မှာကောင်းလို့လမ်းချလက်ရှိရဲ့အာမင်ဘာစုပါအဖို့ပွဲလို့မြင်တာအာမင်ဥပမာကျွန်တော်ဝိညာဉ်တော်နဲ့တာပြွားပြီးမှလူတယောက်ရဲ့စိတ်ထဲမှာဖြစ်တဲ့အရာဟောမနစ်ကတွေးတဲ့လုပ်တဲ့ခဲ့တဲ့အရာအလုံးတစ်ခါလဲဖွင့်ပြနိုင်တဲ့စုကြည့်ရတယ်ဆိုရင်ကျွန်တော်ရှိမှဘယ်သူမှလာမလာရဲကြတော့ဘူးပဲဖြစ်နေမှာပဲအဲ့ကောင်အဲ့ကောင်မထားလက်မနစ်ကကြာပြာတယ်လုတ်တယ်မဟုတ်လားအဲ့ကောင်ငောင်းငညာနဲ့လို့ဆိုပြာကြတယ်ဟာလုံးတော့ကုန်သွားမှာရုပ်ချင်တာကကိုယ့်ရဲ့ဖြစ်တဲ့အတိုင်းဘုရားကမြင်ခွင့်ပြုတဲ့အခါဖြီးလိုက်ပါအာမင်တင်းရဲ့ဘဝသက်တူးတက်ဖို့ရဖြစ်လိမ့်မယ်ဟာလေလုယာအာမင်ကိုရာကဆရာထက်ကစုတောင်း
တင်ပြတဲ့အခါမှာနော်ဘောရကင်းမဲချင်စိတ်ချဖို့ဘာမှမစိတ်ချဘဲနဲ့စိတ်ချတယ်လို့လို့ကဲတဲ့ချစ်တဲ့ဘောမပေါက်ဘဲနဲ့ပေါက်တယ်လို့လို့ဟာဆောင်ကြတယ်ဟာဆောင်တဲ့အရာအားလုံးပေါ့နော်ကျွန်တော်တို့ကခါချပြီးမှာအာမင်ဘုရားတူညာလို့ကျွန်တော်လည်းတသိမခါတသိပါဘူးကိုကိုကိုအခြေအနေအဖြစ်ကိုအဖြစ်တိုင်းဘုရားရှင်ကယဉ်ခွက်လိုက်ပါဟာလေလုယာအာမင်ဒီမှာဘုလူကိုလုံးဝမကြည့်နိုင်မကြည့်ခြင်းဘူးလူတကယ်ကိုမုန်းတယ်ဆိုကိုရောဟိုကောင်ကလုံးဝမကြည့်တတ်ဘူးတော့ရှိတယ်မှာလုံးဝချီတော့တယ်ဒါပေမဲ့ကိုတော့အလိုတော်တိုင်းတော့မဟုတ်တဲ့သူကြောင့်တမိသားရင်မှန်ပါလေကိုမိမဆပါအဟုတ်ကွာဟုတ်ပြောတယ်ပြောလိုက်ပါဝိညာဉ်တော်ဘုရားတိတ်ကိုမဆဖို့အစင်သက်ရှိပါ့မယ်အာမင်ဟာလေလုယာအာမင်အဲ့ဒါကပထမမိခွန်ဖြစ်တယ်နော်ဆရာကကြားပိုက်လဲမဖတ်ဘူးလို့ပြောနေမှာဆိုလို့အာကပ္ပဝုကျခန်းချီတော့အနေကိုမှရှိပါတယ်ထာဝရအရှင်ဘုရားသခင်ဒီတရားတစ်ခင်ကလည်းတင်းဒီအပေမှာရှိသည်ဟုတ်လူကိုခေါ်တော်မူသည်เนาะအကြောင်းနံပါတ်1မိခွန်ကတင်းဒီမှာရှိတယ်ဘာဖြစ်လို့အဲ့ဒီမှာရောက်သွားတယ်လဲဘာလုပ်ခုလဲတကယ်ရောအဖြစ်မှာဒီလိုဖြစ်တယ်ဒုတိယမိခွန်ကအခန်းကြီးလေးထဲမှာရှိပါတယ်ဒုတိယမိခွန်မှာဖြစ်နေလို့ထင်ကြတယ်။တင်းကြီးပဲမာလေး။အာဒာရဲ့တာကြီးအပေါ်မှာနော်။တာကြီးမလားဘော။အာနယ်လည်းမလား။အခုတာကြီးလည်းမလား။အာဒာရဲ့တာကြီးအပေါ်မှာဘုရားသခင်ကတင်းကြီးပဲမာလေး။အားလုံးကိုချင်းဆက်နေမယ်။အားလုံးကိုညီချင်းမယ်။အခုခင်ဗျားတို့ညီမတို့အော်ဒါပေါ့ခင်ဗျားတို့အခုရောခုပြမှာဒီမှာရှိတဲ့ပုံကူများဒီမှာရှိကြတယ်ဘုရားသခင်ကဂိုင်းနာဝင်လိုက်တာဖြစ်တယ်အာမင်မိတဲ့အခါမှာဂိုင်းနာကပါဘလို့ပြေးလိုက်ဘလို့တူအဲ့ဒီမနေသူလည်းအသက်ရှိပြီလေအွေရောက်ပြီငါခလေးထဲမှာမဟုတ်တာတဲ့ဟုတ်ပြီနော်ကျွန်တော်တို့လည်းဒီလိုပုံစံနဲ့ပြင်ချင်တာဘာဖြစ်ဘူးလေနားရုံးနဲ့မှမဆိုင်တာပြောရင်လည်းစကားနားထောင်တာလည်းမဟုတ်ဘူးဟမ်စင်ချင်းဇာပီးဇာအများကြီးရှိတယ်နော်ဖရာတကတင်းရဲ့ညီတပါလဲလို့ဦးတူဒီမှာထိုင်နေတဲ့လူငယ်ပါဘူးများအာမင်တင်းရဲ့ကြီးတင်းရဲ့ကိုယ်ပြပါလေလို့အာမင်အာမင်ဒီချင်းလေဆရာတဲ့တင်းရဲ့ယနေ့တဲ့ပုံပါလေဝေကုန်တက်တာဟောအာမင်အာမင်ဒီမှာလေဘုရားသခင်ကကျွန်တော်တို့ကိုဘုရားကြောင့်သူ့ရှိရောက်ပြီဆိုရင်ဒီတဲ့ဒီခေါင်းတို့ကိုအာမင်ဟာလေလုယာအာမင်အဲ့ဒါလည်းဖြစ်တတ်ဖို့အရေးကြီးတယ်နံပါတ်3ကအဲ့ဒါတော့အကြပြီးမှမိလိုက်တဲ့ဒီခွန်တစ်ခုဖြစ်တယ်အာကာမီလာပေါ်မှာအရှိန်နဲ့ဆုတောင်းမှအောင်မြင်တဲ့ပရောဖက်ကြီးနာမည်ဘယ်လိုလဲအေလီယာလူငယ်လေးဟမ်ဘာလို့ဟမ်ဆွေလေးလားကာမီလာတော်မှာဟမ်ပရိုဖက်ဂျီတပါကနော်အာဘာလာပရိုဖက်ညာကိုစင်ခေါ်ပြီးမှရစ်ပလင်တယ်ပြီးမှကောင်းကင်ကနေကြပြီးမှဖရာတဲ့သူ့နမိတ်လက္ခဏာနဲ့ပို့ဆောင်ခဲ့တဲ့အဲ့ဒီ prophet ဂျင်နာမဲဘယ်သူလဲအေလီယာအေလီယာ
ပြောတာတက်လာတယ်အဲလီယာဟုတ်တယ်နော်တကယ်အောင်မြင်တယ်ဒီနေ့အောင်မြင်တယ်မနေ့ပြန်ဆိုရင်ကြောက်လို့ထွက်ပြေးသွားပြီနော်ကျန်းစာကိုဖတ်လိုက်ပါဘေးကြီးချက်အောင်မြင်နေတာဖြစ်တယ်โอ้အတကုတ်ခေါ်ရသလားမမြင်နဲ့ဒါပေမဲ့နောက်မနေ့ပြန်ဆိုရင်ဘယင်မကဟဲ့ကောင်နဲ့တတိထားနော်တင်းလေပဲငါဖြတ်လို့ပြောတဲ့ခါလို့ဘာကြောက်ပြီးမှထွက်သွားတာမင်းကလေးတယောက်ကြောက်ကြောက်ပြီးမှထွက်သွားတယ်ထွက်ပြီးမှကြောက်ကိုတနေရမှာတာမောတဲ့တော့ချက်အဲ့မှာပုံနေမှာနေတဲ့အခါမှာဘုရားသခင်ပြုစီမှာအဲ့ဒီကြာတင်းဒီမှာပါလို့ပြတယ်ဟယ်လိုအာမင်တင်ပါလို့ပြတယ်ဟုတ်ပြီငါတို့တယောက်တည်းနေတဲ့အချိန်မှာပါလို့နေကြတယ်တယောက်တည်းဘုရားခံမှနေတဲ့အချိန်မှာပါလို့နေကြတယ်မိဘတွေကမမြင်တဲ့အချိန်မှာကျောင်းမှာတငယ်ချင်းကလည်းပါလို့နေကြတယ်ဘုရားကြောင့်မောပါလို့နေကြတယ်လေ။အာမင်။ဟာလေလုယာ။အာမင်။ဤမိခွန်ကိုတဦးချင်းတဦးချင်းဘုရားသခင်ကအားလုံးကိုမြည်တဲ့မိခွန်ဖြစ်တယ်။အာမင်။ဘုရားသခင်နဲ့ခင်ဗျားတို့ကိုအမြဲဖြေလုပ်ကြပါ။အာမင်။ဒီမှာလည်းတင်းနီတဲ့ကိုတင်းနီတော့ဖြစ်ပါမယ်။အာမင်။တဲ့ရခုနေတဲ့နေရာမှာပါလို့တို့ချက်နဲ့အားလုံးကိုမိခုံးတော်ပြီမှာအဖေရတော့အဖေတော်ရောဘုရားသခင်ရှိခိုးပို့လိုက်ပါအမေဟယ်လိုအာမင်ဘုရားကိုပဲပို့လိုက်ပါအာမင်သူကမှတ်ပေးမှာဖြစ်တယ်နော်အာမင်ဆရာဘာမှမပြီးတော့မိခုံးပဲပြန်လို့ရှိလောက်တာဖြစ်တယ်နော်ပြန်တတိပြီးတော့ကျွန်တော်တို့စာမေးပွဲဖြီးတဲ့အခါမှာဆရာမလေးကတန်းတန်းဆက်အမိတဲ့လူတော့လေနော်နာယောဘယ်လိုတော့ရနော်အဲအဲ့လိုအချင်းပြီးတယ်လို့အာနောက်ဆုံးတော့နောက်ဆုံးတော့ကာလရောက်နေပြီနော်ဒီအဖေကိုဘုရားရှင်ကဒီပြကြပါလို့ညီခွန်ထုတ်ရင်နဲ့ညီကောင်ချုပ်လို့ပါလေအားလုံးဘုရားရှင်ဒီကောင်ချစ်ချပါစေအာမင်အာမင်